အင်ဂျီဆိုယာကာကိုရေးဝန်ကြီးချုပ်ဦးရှိမူကတော့ပြပြသသားကိုကြေညာလိုက်ပါပြီ။အချိန်တွေကြာလာသည်နှင့်မျှအင်ဂျီအစိုးရရဲ့လှုပ်ဆောင်မှုတွေကတဖြည်းဖြည်းနဲ့ရုပ်လုံးပေါ်လာနေပါပြီ။ဝန်ကြီးကလည်းအင်ဂျီအစိုးရကဝါစစ်တပ်ကိုသူတို့နဲ့အတူတော်လိုင်းရေးမှပါဝင်ဆင်နွှဲဖို့ဖိတ်ခေါ်လိုက်တယ်။ဒီလိုဖိတ်ခေါ်မှုကိုဝါစစ်တပ်အနေနဲ့လည်းအများဆုံးစဉ်းစားနေပြီးတော့အကြောင်းပြန်သွားမယ်လို့ဆိုလိုက်တယ်။အခုဦးရင်မုံကပါကြီးညာလာလဲဆိုရင်ဒါန်တာလက်နက်ကင်တွေနဲ့အင်ဂျီအစိုးရရဲ့ပြည်သူတော်လှန်ရေးတပ် PDF တွေရဲ့တနင်္ဂနွေလုံးမှလွှမ်းမိုးနိုင်မှုကအုပ်စိုးနိုင်မှုကစစ်ကောင်စီရဲ့တပ်စခန်းဘီယာဂုံးတွေကိုလုံးသိမ်းထားပြီးတိုင်အောင်ဒါသူတို့အနေနဲ့စုမှုထားနိုင်တဲ့ပါဆန်ကကြောင့်85ရခိုင်နှုန်းအထက်ကိုရှိနေပြီလို့ဥယျာဉ်မှုကကြေညာလိုက်တယ်။အခုစီဥယျာဉ်မှုကဘာပြတ်ပြတ်တတပြောလာလဲဆိုရင်သူတို့ဟာနေပြည်တော်ရဲ့အနီးတဝိုက်နာမှာရောက်ရှိနေပြီးတော့အချိန်မရွေးအစင်တင်ဖြစ်လို့ရှိရင်လက်နက်တွေအပြည့်အစုံရှိလို့ရှိရင်ဒါအချိန်မရွေးတသိန်းနိုင်တဲ့အချိန်တွေကိုရောက်နေပြီလို့ဆိုလိုက်တယ်။ဥယျာဉ်မှုကထပ်ပြီးတော့ခရီးပေးလိုက်ပါသေးတယ်။အာဏာသိမ်း3နှစ်ပြည့်စွာရှိလာမှမဟုတ်ဘူးလို့ဥယျာဉ်မှုကပြည်သူလူထုကိုခရီးပေးလိုက်ကြတော့တနင်္ဂနွေလုံးပြည်သူတွေကလည်းဝမ်းသာနေကြပါပြီ။ငါထောင်တဲ့သူတိုင်းပျော်ရှင်ချမ်းမြေကြပါစေ။